င်္ဂလာပါရှင်2014ခုနှစ်နိုဝင်ဘာလစတုတ္ထဘက်အတွက် RFA ရုပ်သံသတင်းမဂ္ဂဇင်းအစီအစဉ်ကိုအမေရိကန်ပြည်ထောင်စု Washington DC မြို့တော်ကနေစတင်ထုတ်လွှင့်နေပါပြီ။ကျွန်မကဟေမာဆိုပါ။ RFA အပတ်စဉ်သတင်းမဂ္ဂဇင်းအစီအစဉ်ကိုမြန်မာစံတော်ချိန်ည8နာရီခွဲကနေ9နာရီအထိစနေနေ့တိုင်းတင်ဆက်ပေးနေပါတယ်။ဒီအစီအစဉ်ကိုပဲတနင်္ဂနွေနေ့နဲ့တနင်္လာနေ့မနက်ပိုင်း9နာရီခွဲမှတစ်ချိန်၊နေ့လယ်2နာရီမှတစ်ချိန်ပြန်ပြီးထုတ်လွှင့်သွားမှာပါ။ဒီတစ်ပတ်အစီအစဉ်အတွက်ပထမဦးဆုံးတစ်ပတ်အတွင်းထူးခြားတဲ့မြန်မာနိုင်ငံဆိုင်ရာသတင်းတွေကိုပြန်ပြီးထုတ်လွှင့်ပေးမှာပါ။အဲဒီနောက်ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်ပြီးပြည်ထောင်စုလွှတ်တော်မှဆွေးနွေးကြတဲ့အကြောင်းသူရဦးရွှေမန်းရဲ့သတင်းစာရှင်းလင်းပွဲအကြောင်းတွေကိုပရိသတ်တွေရှုစားရမှာဖြစ်ပါတယ်။အဲဒီနောက်အမျိုးသားပညာရေးဥပဒေကိုကျောင်းသားသမဂ္ဂအဖွဲ့ဝင်တွေသပိတ်မှောက်ဆန္ဒပြခဲ့ကြတဲ့အကြောင်းပြန်ကြားရေးဝန်ကြီးဌာနက11 Media Group အပေါ်တရားစွဲထားတဲ့အမှုအကြောင်းတွေကိုလည်းထုတ်လွှင့်ပေးမှာပါ။ရန်ကုန်ချင်းမြနိုင်မြို့နယ်ကလှေစိတ်တစ်ခုကိုစီမံကိန်းနယ်မြေထဲမှာပါတယ်ဆိုပြီးပိတ်လိုက်တဲ့အကြောင်းထုတ်လွှင့်အပြီးမှာတော့ဒီတစ်ပတ်အတွက်နောက်ဆုံးအစီအစဉ်ဖြစ်တဲ့ RFA ကိုရေးတဲ့စာပေးတဲ့စာအစီအစဉ်ကိုပရိသတ်တွေရှုစားရမှာဖြစ်ပါတယ်။ဒီတစ်ပတ်အတွက်ပထမဦးဆုံးအစီအစဉ်အဖြစ်ပြီးခဲ့တဲ့သတင်းပတ်တွေအတွင်းထူးခြားတဲ့မြန်မာနိုင်ငံဆိုင်ရာသတင်းတွေကိုထုတ်လွှင့်ပေးသွားမှာပါ။ကျမတို့ဝိုင်းတော်သားကိုကျော်မင်းထွန်းကစီစဉ်တင်ဆက်ထားပါတယ်ရှင်။မင်္ဂလာပါခင်ဗျာ။တပတ်လုံးသတင်းစီစဉ်ရချို့ဆိုပါတယ်။ဒီသလွတ်တော်ဥက္ကရာသူရဦးရှင်မန်းကလာမယ့်2015ရွေးကောက်ပွဲကိုလက်ရှိဖွဲ့စည်းပုံအတိုင်းသာကျင်းပသွားမှာဖြစ်ကြောင်းနေပြည်တော်မှာကျင်းပတဲ့သတင်းစာရှင်းလင်းပွဲတစ်ခုမှာပြောကြားလိုက်ပါတယ်။ပုံမှန်436ပြင်ဆင်ရေးနဲ့ပတ်သက်လို့မေးမြန်းရမှာဒီကိစ္စဟာတမရော်ကာကွယ်ဦးစီးချုပ်နဲ့သမရအပေါ်မှာမူတည်တယ်လို့သုဒ္ဓဦးရှင်မန်းကပြောပါတယ်။ဒါအပြင်သူ့အနေနဲ့နိုင်ငံတော်နဲ့နိုင်ငံသားတွေကိုအလုပ်ကျွေးပြုလုပ်တဲ့အတွက်သမရတာဝန်ကိုယူနိုင်ဖို့စူးစမ်းသွားမှာဖြစ်တယ်လို့လည်းသုဒ္ဓဦးရှင်မန်းကပြောဆိုထားပါတယ်။မြို့သားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါက်ဆန်းစုကြည်ကသုဒ္ဓဦးရှင်မန်းရဲ့ပြောကြားတာနဲ့ပတ်သက်ပြီးပုံမှန်436ပြင်ဆင်ပြီးမှကျန်တဲ့ပုံမှန်တွေပြင်ဆင်နေမှာဖြစ်ကြောင်းလက်ရှိသွားနေတဲ့လုံထုံးလုံနည်းရသူတို့ဥရှိမှန်ပြောကြားချက်တိုင်လို့ရမှာဖြစ်ကြောင်းပြောဆိုခဲ့ပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်နိုင်ရေးအကောင့်ထယ်ဖော်မှုကော်မတီရဲ့အစည်းအဝေးခန်းစားပေါ်ဆွေးနွေးနေကြရမှာမျိုးသားဒီမိုကရေစီဖွဲ့ချုပ်ပြည်သူ့လွတ်တော်ကိုယ်စားလှယ်ဒေါက်တာဇော်မြင့်မောင်ကပုံမှန်436ကိုပြင်ဆင်ဖို့အတွက်ပြည်သူတွေရဲ့လက်မှတ်၅သန်းကိုပြည်အောင်စုလွတ်တော်အနေနဲ့အကောင့်ထယ်ဖော်ပေးဖို့ပြောကြားလိုက်ပါတယ်။လွတ်တော်ကိုယ်စားလှယ်ဦးခိုင်မောင်ကြီးကပုံမှန်436ကိုပြင်ဆင်နိုင်ဖို့အတွက်တမရော်ကာကွယ်ဦးစီးချုပ်နဲ့တမရော်သားလွတ်တော်ကိုယ်စားလှယ်တွေပူးပေါင်းပါဝင်ပေးဖို့ဆွေးနွေးခဲ့သလိုချင်းတိုင်းသားလွတ်တော်ကိုယ်စားလှယ်တို့ကလည်းဖွဲ့စည်းပုံအခြေခံဥပဒေပါနိုင်ငံတော်တမရအရေးချင်းသတ်မှတ်ချက်ပုံမှန်59စာလုံးကိုပယ်ဖျက်တင်ကြောင်းဆွေးနွေးခဲ့ကြပါတယ်။တမရော်သားလွတ်တော်ကိုယ်စားလှယ်တွေကအခြေခံဥပဒေပုံမှန်6စာလုံးအမျိုးသားနိုင်ငံရေးဥဆောင်မှုအခန်းကဏ္ဍမှာတမရော်ရဲ့ပါဝင်မှုအခန်းကိုမပြင်းစင်နိုင်တဲ့အကြောင်းဆွေးနွေးခဲ့ကြပါတယ်ခင်ဗျာ။ရောင်စုစင်လွတ်တော်ကိုယ်စားလှယ်တွေအတွက်လစာထောက်ပံ့ငွေကျပ်3သိန်းပေးထားရကနေ10သိန်းကနေ16သိန်းအထိတိုးမြင့်ပြီးတော့မယ်လို့သိရပါတယ်။လွတ်တော်ကိုယ်စားလှယ်တွေအတွက်စုချီးမြင့်ငွေအဆောင်ရောင်ဆိုင်ရာဥပဒေကိုပြင်ဆင်တဲ့ဥပဒေကျမ်းကိုပြည်သူ့လွတ်တော်ကအတည်ပြုလိုက်တာဖြစ်ပါတယ်။ဒီနေ့နဲ့တိုင်းလွတ်တော်ကိုယ်စားလှယ်တွေအနေနဲ့လွတ်တော်တက်နေစဉ်ကာလမှာတစ်နေ့ကိုကျပ်2000ပေးမယ်လို့သိရပါတယ်။တမရတော်လွတ်တော်ကိုယ်စားလှယ်တွေကတော့မူရင်းလစာအပြင်လွတ်တော်ချီးမြင့်ငွေပါခံစားရမှာဖြစ်ပါတယ်။ဒီဥပဒေကျမ်းကိုပြည်အောင်စုလွတ်တော်နဲ့တမရကအတည်ပြုပြီးရင်နည်းဥပဒေရေးဆဲသွားမယ်လို့သိရပါတယ်ခင်ဗျာ။ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးတင်ရေးနဲ့အဖွဲ့ကိုတာဝန်နဲ့ရက်ဆိုင်ပေးဖို့စကိုင်းမြို့မှာဆန္ဒပြခဲ့ပါတယ်။2010ပြည့်နှစ်ရွေးကောက်ပွဲမှာကြန့်ခိုင်ဖွံ့ဖြိုးရေးပါတီကနေဝင်ရောက်ရွေးချယ်ခံခဲ့တဲ့ဦးတင်ရေးဟာပါတီနိုင်ငံရေးကင်းရှင်းသူမဟုတ်တဲ့အတွက်လုံးဝအယုံကြည်မရှိကြောင်းဆန္ဒပြသူတွေကပြောပါတယ်။နိုဝင်ဘာ22ရက်နေ့မှာအလားတူဆန္ဒပြပွဲကိုမုံရွာမြို့မှာကျင်းပပြုလုပ်သွားမယ်လို့သိရပါတယ်ခင်ဗျာ။တရုတ်မြန်မာနယ်စပ်အနီးမှာရှိတဲ့ KIA ဌာနချုပ်လိုင်ဇာမျိုးတဲက KIA ဗိုလ်လောင်စစ်တင်နန်းကျောင်းတဲကိုနိုဝင်ဘာ19ရက်နေ့ကလက်နက်ကြီးကျရောက်တာကြောင့်တင်နန်းသားဗိုလ်လောင်23ဦးသေဆုံးပြီးအယောက်20တန်ရာရတယ်လို့ UNFC နဲ့ KIA တို့ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။တန်ရာရသူတွေဟာလိုင်ဇာမျိုးဆေးရုံမှာတက်ရောက်ကူးတာနေတယ်လို့သိရပါတယ်။ပြည်အောင်စုငင်းချမ်းရေးပေါ်ဆောင်ရေးလုပ်ငန်းကော်မတီမြောက်ပိုင်းတိုင်းစစ်ဌာနချုပ်နဲ့ပြည်내အစိုးရအဖွဲ့ကိုဒီကြောင့်တင်ပြထားတယ်လို့လည်းသိရပါတယ်ခင်ဗျာ။မြန်မာနိုင်ငံအမျိုးသားလူ့ခွင့်ကော်မရှင်ကအလွတ်သတင်းတော့ကိုပါကြီးခေါ်ကိုအောင်ကျော်နိုင်တိုက်စုံမှုနယ်ပတ်သက်ပြီးလူ90လောက်ကိုမော်လပြိုင်မြို့မှာ3ရက်ကြာတွားရောက်စစ်ဆေးခဲ့ပါတယ်။ဒုတိယကြိမ်မြောက်စစ်ဆေးချက်မှာအမှုနယ်ပါဝင်ပတ်သက်နေတဲ့တပ်မတော်ရာရှိတွေကိုလွတ်လွတ်လပ်လပ်စစ်ဆေးနိုင်ခဲ့တယ်လို့မြန်မာနိုင်ငံအမျိုးသားလူ့ခွင့်ကော်မရှင်အဖွဲ့ဝင်ဒေါက်တာညံစောကပြောပါတယ်။တပ်မတော်ရဲ့သတင်းထုတ်ပြန်ချက်မှာပါရှိတဲ့ကိုပါကြီးဟာ KKO အဖွဲ့ပြန်ကြားရေးတာဝန်ကရာရှိတအုပ်ဖြစ်ကြောင်းဖော်ပြချက်နဲ့ပတ်သက်ပြီးအခုချိန်ထိစစ်ဆေးချက်တွေအရအသက်တွေမရရှိသေးကြောင်းလည်းပြောပါတယ်။ကိုပါကြီးမှုအတွက်စစ်ဆေးမေးမြန်းထားသူတွေရဲ့ထွက်ဆိုချက်တွေကို
ရောင်းနိုင်ငံမျိုးသားလူခွင့်ကော်မရှင်ဖွဲ့ဝင်တွေကစစ်ဆေးပြီးနိုင်ငံတော်သမ္မတကိုအစီရင်ခံမယ်လို့သိရပါတယ်ခင်ဗျာ။အမျိုးသားပညာရေးဥပဒေကိုသဘိမ့်မောက်နေတဲ့အကြောင်းသူအကြောင်းသားတွေကမျိုးသားပညာရေးဥပဒေပြင်ဆင်ဖို့အတွက်လေးပွင့်ဆိုင်တွေ့ဆုံဆွေးနွေးဖို့တောင်းဆိုလိုက်ပါတယ်။ဒီတောင်းဆိုချက်တွေကိုရက်ပေါင်း60အတွင်းဆောင်ရွက်မပေးဘူးဆိုရင်တနိုင်ငံလုံးအတိုင်းအတာနဲ့သဘိမ့်မောက်ဆန္ဒပြပွဲတွေဆက်လက်ပြုလုပ်သွားမယ်လို့ကော်မတီဦးဆောင်သူတွေကပြောကြားလိုက်ပါတယ်။ရိုဟင်ဂျာဆိုတဲ့အသုံးအနှုန်းနဲ့နိုင်ငံတကာအသိုင်းအဝိုင်းအရထောက်ပံ့လာတဲ့ဘယ်လိုထောက်ပံ့ကူညီမှုမျိုးကိုမဆိုလက်မခံဘဲညှင်းပယ်သွားမယ်လို့ရခိုင်ပြည်နယ်ဝန်ကြီးချုပ်ဦးမောင်မောင်အောင်ကပြောလိုက်ပါတယ်။နိုဝင်ဘာ15ရက်နေ့ကရခိုင်ပြည်နယ်အစိုးရအဖွဲ့ရုံမှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာဦးမောင်မောင်ကအခုလိုပြောလိုက်တာဖြစ်ပါတယ်။စာပေဟောပြောပွဲတစ်ခုမှာဘာသာသာသနာကိုပုတ်ခတ်စော်ကပြောဆိုခဲ့တယ်ဆိုတဲ့ဆွဲချက်နဲ့ NLD မျိုးသားဒီမိုကရေစီအဖွဲ့ချုပ်ဗဟိုပြန်ကြားရေးအဖွဲ့ဝင်စာရေးဆရာဦးထင်လင်းဦးကိုတာနာရေးဝန်ကြီးဌာနကတရားစွဲဆိုသွားမယ်လို့သိရပါတယ်။အော်တိုဘန်23ရက်နေ့ကချောင်းဦးမြို့နယ်သုံးမန်လစံပြကြေးရွာမှာကျင်းပခဲ့တဲ့စာပေဟောပြောပွဲမှာ NLD ဗဟိုပြန်ကြားရေးအဖွဲ့ဝင်စာရေးဆရာထင်လင်းဦးကသာသနာဘာသာလူမျိုးရေးနဲ့ယူဝါဒပိုင်းဆိုင်ရာကိစ္စတွေကိုထည့်သွင်းဟောပြောခဲ့တာပါမျိုးသားဒီမိုကရေစီဖွဲ့ချုပ်ကလည်းစာရေးဆရာထင်လင်းဦးရဲ့ဟောပြောချက်တွေဟာပါတီရဲ့သဘောထားမဟုတ်ကြောင်းကြေညာချက်ထုတ်ပြန်ခဲ့ပါတယ်ခင်ဗျာသားလွတ်တော်ကိုယ်စားလှယ်12ဦးအပါအဝင်လွတ်တော်ကိုယ်စားလှယ်34ဦးဟာဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်ပြီးပြည်ထောင်စုလွှတ်တော်မှာနိုဝင်ဘာလ18ရက်နေ့ကဆွေးနွေးခဲ့ကြပါတယ်။ RFA အဖွဲ့သားကိုခမောင်စိုးမင်းကတင်ပြထားပါတယ်ရှင်။2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ဖို့ဆွေးနွေးကြရမှာဒီနေ့လွတ်တော်ကိုယ်စားလှယ်34ဦးဆွေးနွေးပါတယ်။အဲ့ဒီအထက်မှာတမတော်သားလွတ်တော်ကိုယ်စားလှယ်12ယောက်စလုံးကဖွဲ့စည်းပုံပြင်ဆင်တဲ့ပုံမှန်436နိုင်ငံတော်သမ္မတအရည်ချင်းကန့်သက်ထားတဲ့ပုံမှန်59စာလုံးနဲ့အမျိုးသားနိုင်ငံရေးမှာတမတော်ရဲ့အခမ်းကဏ္ဍပုံမှန်6စာလုံးတို့ကိုမပြင်ဆင်ဖို့နဲ့အချိန်မတန်သေးကြောင်းဆွေးနွေးခဲ့ကြပါတယ်ဒီနေ့ဆွေးနွေးရမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်လွတ်တော်ကိုယ်စားလှယ်တွေကပုံမှန်436ပုံမှန်59စာလုံးတို့ကိုပြင်ဆင်ဖို့နဲ့နိုင်ငံတော်ရဲ့အမျိုးသားနိုင်ငံရေးဥဆောင်မှုကဏ္ဍမှာတမတော်ရဲ့ပါဝင်မှုကိုပြင်ဆင်ပေးဖို့တင်ပြခဲ့ကြပါတယ်။နိုင်ငံသားအစိုးရရဲ့ကျေးဇူးသစ္စာကိုခိုင်ဆောင်ရှောက်ရိုးသိမ်းဆိုတဲ့အပိုင်းက2008ဖွဲ့စည်းပုံအခြေခံဥပဒေရဲ့ပြည်သူ့ပြည်တော်ကိုယ်စားလှယ်ဖြင့်ရွေးချယ်တင်မြှောက်ပိုင်ခွင့်ကိုကန့်သတ်ထားတဲ့ပုံမှန်138စာလုံးမှာထည့်သွင်းထားတာနဲ့အတူပဲဖြစ်ပါတယ်။တိုင်းရင်းသားလွတ်တော်ကိုယ်စားလှယ်တွေကဖက်ဒရယ်ပြည်ထောင်စုပေါ်ပေါက်ရေးတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာကိုယ်ပိုင်အုပ်ချုပ်권ရရှိရေးကိစ္စတွေကိုတင်ပြဆွေးနွေးကြပါတယ်။နောက်ဆက်ကစာလုံးမှာပါတဲ့ပထမပိုင်းဖြစ်တဲ့မိမိကိုယ်တိုင်ရောမိမိဇနီးပုံပေါ်ခင်မုန်းကိုရောတာသမီတမန်ချွေးမများစသဖြင့်ဟာတွေကိုအတိပါတယ်။ဒါပြင်နိုင်ငံတော်ရဲ့ဥပဒေပြည်မှန်တဲ့အကြောင်းရှိပုဂ္ဂိုလ်တွေဖြစ်ပါတယ်။ဒီလိုဘုရားနိုင်ငံတော်ရဲ့ကျေးဇူးစာကိုဖောက်မယ်။ကျင့်သိက္ခာပြည့်မယ်။တို့တော့ကိုလည်းရည်ချင်းပြတ်ကြမယ်ဥရိယာပြည့်တဲ့ကောင်ကိုဆောင်ရွက်နိုင်ပြီရှင်တော့ကောင်ညှင်းသိမှုပြတ်တတ်တာအင်းလိုမှန်ကန်တဲ့လူဝယ်စည်းပုံအခြေခံဥပဒေပြင်ဆင်ရေးအတွက်လွတ်တော်ကိုယ်စားလှယ်160ခန့်ဆွေးနွေးကြမှာဖြစ်ပြီးဒီနေ့အထိလွတ်တော်ကိုယ်စားလှယ်43ဦးဆွေးနွေးကြပြီဖြစ်ပါတယ်ခင်ဗျာ RFA အဖွဲ့သားကိုခမောင်စိုးမင်းတင်ပြသွားတာပါပြည်အောင်စုလွတ်တော်နာယကသူရဦးရွှေမန်းဟာနိုဝင်ဘာလ18ရက်နေ့ကသတင်းစာရှင်းလင်းပွဲတစ်ခုပြုလုပ်ခဲ့ပါတယ်2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးကိုဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်နိုင်ရေးအကောင့်ထယ်ဖို့မှုကော်မတီရဲ့အစီရင်ခံစာပေါ်လွတ်တော်ကိုယ်စားလှယ်တွေဆွေးနွေးနေတာဟာဒီနေ့ဆိုရင်3ရက်မြောက်ဖြစ်ပါတယ်ဒီနေ့နေ့လယ်ပိုင်းမှာပဲပြည်သူ့လွတ်တော်ဥက္ကဋ္ဌသူရဦးရွှေမန်းကသတင်းစာရှင်းလင်းပွဲကျင်းပခဲ့ပါတယ်ပြည်ထောင်စုလွတ်တော်ကအတင်သွင်းလာတဲ့ဥပဒေကြမ်းပြင်ရကိုအနောက်တစ်ပတ်လွတ်တော်အစည်းအဝေးမှာဆုံးဖြတ်ပြီးအဲ့ဒီကပ်ပေါ်လာတဲ့ဥပဒေကြမ်းတွေကိုတခုကိစ္စကရက်ဖရနန်လောက်ပြည်သူ့ဆန္ဒအဲ့ဒါကိုလာမဲ့2015မေလအတွင်းမှာဆောင်ရအဲ့ဒီကထပ်ပေါ်လာတဲ့ဒါကို2015ရွေးချယ်တင်မြှောက်ပွဲပြီးလို့ပြည်တော်စုလွှတ်တော်စတင်ကျင်းပတဲ့ပြည်သူ့လွှတ်တော်ပြည်တော်စုလွှတ်တော်ကျင်းပတဲ့နောက်ပိုင်းမှာအဲ့ဒီဖွဲ့စည်းပုံအခြေခံအမူပြတ်ထန်းလိုက်တဲ့ပြတ်ထန်းချက်တွေကိုအတည်ပြုပါရဖနန်ဒီတီရေကိုနေကပြောတဲ့နော်ကိုနေကပြောခဲ့ရကယုံကြည်တယ်ပြင်ဆင်မှုတွေ
မဆောင်ဆောင်လို့မရဘူးရေကောက်ပွဲပြီးဆက်ပေါ်လာတဲ့အစီအပေါ်မူကြီးကဆောင်ရမှာဒါပြင်လွှတ်တော်ဥက္ကရာသူရဥရှိမန်းအနေနဲ့နိုင်ငံတော်နဲ့နိုင်ငံသားတွေကိုအလုတ်ကျွေးပြုတ်ဖို့အတွက်သမရတာဝန်ယူဖို့ကြိုးစားသွားမှာဖြစ်ကြောင်းလည်းပြောပါတယ်ကြီးမြတ်ကြီးမှန်းချက်ကဒီခေတ်တိုင်းပဲ2015အလွန်မှသမရဖြစ်ရတဲ့အတွက်ညွှန်လင့်ပါတယ်သူ့အနေနဲ့လေးပွင့်ဆိုင်တွေ့ဆုံဆွေးနွေးရာပိုအရေးကြီးကြောင်းလည်းအခုလိုပြောပါတယ်ပထမဆုံးကဘောင်းဆန်းစုကြည်ရဲ့အမှုဆောင်ထောက်ခံပါတယ်အမျိုးဝင်တိုင်းကအိုးကြီးကြီးပါတယ်ဒါနဲ့ဆလေးပွင့်ဆိုင်ဆိုတာကတော့ထိရောက်တဲ့ဆွေးနွေးမှုမဖြစ်ကုန်ဘူးဖြစ်ရှိနေတာဆိုလို့တခါရွေးပြလိုက်မယ်ဆိုတော့ဘောင်းဆန်းစုကြည်ရဲ့အယူဆသဘောထားကိုလက်ခံပါတယ်ရင်ပုံမှန်436ကိုပြင်ဆင်နိုင်ဖို့ဆိုတာတက်မတော်ကာကွယ်ရေးဦးစီးချုပ်နဲ့နိုင်ငံတော်သမ္မတတို့ရဲ့စေတနာနဲ့မေတ္တာပေါ်မှာသာမူတည်ကြောင်းပြောပါတယ်436ပြင်ဆင်ဖို့ကိစ္စနဲ့တက်မတော်သားတွေကမပြင်ဆင်လို့ဘူးလို့ပြောတယ်အဲဒါကသူ့ကိုပိုင်ဖြစ်ပါမိမိတို့လွတ်တော်ကိုလည်းမိမိတို့ကတော့ခေါင်းဆောင်ချိန်ကဥပဒေကိုပြင်းနေနေရမှာ436ကိုအဓိကထားစဉ်းစားဖို့လိုတယ်လို့ဒီလိုပဲမှတ်ပြီးကြိုးစားဆောင်ရွက်ရှိပါတယ်လက်ရှိလွှတ်တော်ထဲမှာဖွဲ့စည်းပုံခြေခံဥပဒေပြင်ဆင်ရေးကော်မတီကတင်ပြထားတဲ့အစီရင်ခံစာပေါ်ဆွေးနွေးမဲ့ကိုယ်စားလှယ်ပေါင်း160ကျော်လောက်ရှိပြီးဒီနေ့3ရက်မြောက်နေ့မှာတော့ကိုယ်စားလှယ်50ကျော်ဆွေးနွေးပြီးဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျာတော်ကအတီးပြုတ်ပြတ်ထန်းလိုက်တဲ့အမျိုးသားပညာရေးဥပဒေကိုចောင်းသားသမကအဖွဲ့ဝင်တွေနိုဝင်ဘာလ14ရက်နေ့ကစပြီး4ရက်တိုင်တိုင်းတပိတ်မှောက်ဆန္ဒပြခဲ့ကြပါတယ် RFA သတင်းနောက်ကိုကျော်ထွန်းနိုင်သတင်းပေးပို့ထားပါတယ်ရှင်အမျိုးသားပညာရေးဥပဒေကိုတပိတ်မှောက်ဆန္ဒပြနေတဲ့ចောင်းသားတွေဟာဒီနေ့4ရက်မြောက်နေ့မှာရန်ကုန်မြို့လမ်းမတော်မြို့နယ်ကဆန္ဒကားမှတ်တိုင်ကနေမျိုးတော်ခမ်းမရှိသည့်လမ်းလျှောက်ဆန္ဒပြခဲ့ကြပါလေ။ဒီကနေ့လှုပ်ရှားမှုတပိတ်မောက်ဆန္ဒပြမှုတွေ့ကြတာကတနိုင်ငံမှာရှိចောင်းသားတို့အားလုံးထိစပ်ညှိနှိုင်းပြီးတော့ဆုံးဖြတ်ချက်နဲ့အတူထွက်ပေါ်လာတဲ့လှုပ်ရှားမှု။အဲ့လှုပ်ရှားမှုကြီးနောက်တဲ့ဆက်ဆက်လှုပ်ရှားမှုတွေကနောက်ရမ်းသာဖြစ်လာပါလိမ့်မယ်။တနိုင်ငံလုံးအနေနဲ့ဖြစ်နိုင်အောင်ကျွန်တော်တို့ဆက်ပြီးတော့ဒီတပိတ်မောက်ကော်မတီအနေနဲ့ကြိုးစားပေါင်းမျိုးသားပညာရေးဥပဒေကိုတပိတ်မှောက်ဖို့ပြီးခဲ့တဲ့နိုဝင်ဘာလ12ရက်နေ့နဲ့13ရက်နေ့တွေကကျင်းပခဲ့တဲ့နိုင်ငံလုံးဆိုင်ရာကျောင်းသားတို့အရေးပေါ်အစည်းအဝေးကဆုံးဖြတ်လိုက်တာဖြစ်ပါတယ်။အစိုးရဘက်ကတရားရောက်လွတ်တော်ဘက်ကတရားရောက်တခုခုပေါ့ကျွန်တော်တို့လည်းလာရောက်ဆက်ဆက်ညီလာပြီးဆွေးနွေးတာမျိုးတခုလုပ်တဲ့တယ်လို့ကျွန်တော်ကမြင်တယ်။အခုချိန်ကြီးတော့ဘာမှတော့ဟိုမဆွေးနွေးလို့ဆိုတော့ဘာမှမလုပ်တော့လို့ပဲပြောရမှာပဲ။ဒါပေမဲ့ကျွန်တော်တို့ကဟိုအသာအားသာချက်တခုကဒီမြို့သားမြန်ဥပဒေကိုចောင်းသားရေးဆန္ဒကြွနေဆိုတဲ့ကိစ္စကိုဒီအကောင်လုံးကတည်သွားကြတယ်တနိုင်ငံလုံးတည်သွားကြပြီပြီးတော့မိဘပြည်သူများတချို့တော်ရက်ကလည်းကျွန်တော်တို့လာပူးပေါင်းကြတယ်ပြီးတော့နိုင်ငံတကာမှာရှိတဲ့မြန်မာများပြီးတော့ចောင်းသားများကလည်းကျွန်တော်တို့ထောက်ခံကြအောင်ရှင်းလင်းချက်တွေပို့ကြတယ်ပေါ့ဒါအကောင်လုံးတည်သွားတဲ့အချက်ပေါ့တပိတ်မောက်ចောင်းသားတွေကပြည်ထောင်စုလွှတ်တော်ကအတည်ပြုပြဋ္ဌာန်းခဲ့တဲ့အမျိုးသားပညာရေးဥပဒေဟာဒီမိုကရေစီစနစ်နဲ့မကန့်ညီသလိုလွတ်လပ်စွာပညာတင်ညာခွင့်ကိုအာမခံချက်မပေးနိုင်ကြောင်းယူဆတာကြောင့်ပြန်လည်ပြင်ဆင်ပေးဖို့နဲ့အဲ့ဒီဥပဒေမှာကျောင်းသားသမဂ္ဂအဖွဲ့တွေတရားဝင်ဖွဲ့စည်းခွင့်ကိုထည့်သွင်းပေးဖို့ကိုအဓိကထားတောင်းဆိုနေကြပါလေ။ပညာဥပဒေမှာဒီကော်မရှင်ဖွဲ့တဲ့ကိစ္စတွေကော်မရှင်ကဒီတင်ယွန်းညွှန်းနှိုင်းရေးဆွဲတဲ့ကိစ္စတွေမှာမကော်မရှင်ကသွားပြီးတော့လွှမ်းမိုးချုပ်ကန့်မယ်ဆိုတာကြတော့ဟိုတိတ်ပြီးတော့ဒီမိုကရေစီမဆန်ဘူးပြ။ကျွန်တော်တို့တောင်းတာကအော်တိုနမီယူနီဗာစီတီကိုပိုင်အုပ်ချုပ်ခွင့်ရကိုပိုင်စီရင်ခွင့်ရတဲ့ဟိုတက္ကသိုလ်တခုတောင်းတာနိုင်မယ်။အဲ့ဒီတက္ကသိုလ်မှာသင်ကြားမယ်တင်ယွန်းညွှန်းနှိုင်းတွေကိုတက္ကသိုလ်ပို့ဖွဲ့ရပြီးရေးဆွဲလိမ့်မယ်။အာဒီရေးဆွဲမဲ့တင်ယွန်းညွှန်းနှိုင်းကိုဒီပညာဒီကော်မရှင်ကသွားပြီးတော့လွှမ်းမိုးချုပ်ကန့်မယ်ဆိုတာတိတ်ပြီးတော့ဟိုတဘာဝမကြောက်ဘူးဒီမွေဆန်လုံးနဲ့ကျွန်တော်တို့အားကြောင့်ဒီမွေဆန်လုံးနဲ့မမီပါဘူးပြောတာပါတက္ကသိုလ်ကျောင်းသားသမဂ္ဂအဖွဲ့ဝင်တွေဗမာနိုင်ငံလုံးဆိုင်ရာကျောင်းသားသမဂ္ဂများအဖွဲ့ချုပ်ကအဖွဲ့ဝင်တွေနဲ့မြေလက်ဒေသကျောင်းသားများသမဂ္ဂအဖွဲ့ဝင်တွေအပါအဝင်
စုစုပေါင်း15ဦးပါဝင်တဲ့ဒီမိုကရေစီပညာရေးလှုပ်ရှားမှုဦးဆောင်ကော်မတီကိုလည်းဖွဲ့စည်းခဲ့ပါတယ်။ဟိုအဓိကအချက်တွေပြောရရင်တော့ဟိုအစိုးရကဗဟိုချုပ်ကိုင်မှုအပြည့်အဝရှိတဲ့ပညာရေးစနစ်ဖြစ်နေတယ်။ဒါပေမဲ့ဗဟိုချုပ်ကိုင်မှုမလိုချင်ဘူး။နောက်ကျောင်းသားသမဂ္ဂတွေရဲ့အခန်းဌာနကိုထည့်သွင်းစေချင်တယ်ဆိုတော့အဓိကပြဿနာအဲ့ဒါ။နောက်ထပ်လည်းဒီမှာမိခင်ဘာသာစကားကိစ္စကိုပြောရင်တော့အချက်တရားအများကြီးပဲ။ဒါပေမဲ့ကျွန်တော်တို့အလိုလျောက်စောကြီးကထုတ်ပြန်ထားပြီးသား။ကျွန်တော်တို့ထုတ်ပြန်ထားပြီးသားကိစ္စကိုဟိုအခုမှမသိလို့တော့လုံးဝမဟုတ်ဘူးဆိုတော့ကျွန်တော်ပြောချင်တယ်။မနေ့ကရွှေကတုံဖျားအရှိပတ်မုတ်ကကျေးဇုံဖျားရှိမှာចောင်းသားတွေသပိတ်မောက်ဆန္ဒပြနေချိန်မှာတက္ကသိုလ်ပါမောက်ခချုပ်တွေကဒီမိုကရေစီပညာရေးလှုပ်ရှားမှုဦးဆောင်ကော်မတီနဲ့လာရောက်ညှိနှိုင်းခဲ့ပါလေ။ဆုံးဖြတ်ချက်တစ်ခုကိုချတဲ့အခါမှာဘက်စုံတောင်းစုံစဉ်းစားဖို့လိုတယ်၊တည်ငြိမ်ရစ်ချက်ဖို့လိုတယ်။အဲ့ဒါတော့ကျွန်တော်တို့အားလုံးဒီဂန္ဓာတိုင်းဂန္ဓာတိုင်းမှာ capacity build လုပ်တယ်ခေါ်တဲ့ capacity building process တွေအများကြီးလုပ်ရအောင်မယ်။တည်ငြိမ်ရစ်ချက်မှုလို့တယ်ဆိုတာခင်ဗျားအားလုံးလက်ခံရမှာဖြစ်တယ်။သပိတ်မောက်နေတဲ့ចောင်းသားတွေနဲ့တက္ကသိုလ်ပါမခေါကျောက်တွေညှိနှိုင်းခဲ့ပေမဲ့အဆင်မပြေတဲ့အတွက်ဒီနေ့ဆက်လက်ဆန္ဒပြနေတာဖြစ်ပါတယ်။ចောင်းသားတွေဆန္ဒပြမှုကဒါတော့ကျွန်တော်တို့ဒီအမျိုးသားပညာရေးဥပဒေဟာចောင်းသားတွေအတွက်အကျိုးမရှိဘူး။ចောင်းသားတွေကိုဖိနှိပ်တဲ့အရာဖြစ်တဲ့အတွက်ဒါကျွန်တော်တို့ရဲ့အဲတိုင်းပြည်နိုင်ငံမှာចောင်းသားတွေကိုဒီလိုအပြုမှုတွေလုပ်ဆောင်ခြင်းဟာနိုင်ငံရဲ့အနာဂတ်ကိုလည်းဟန်တားရောက်တယ်ဒီမိုကရေစီပညာရေးကိုလည်းကျွန်တော်တို့ပိတ်ဆို့တားဆီးရရောက်တဲ့အတွက်ဒါကျွန်တော်တို့အတိုင်းပြည်အတွက်နင့်နာတဲ့လုပ်ရမျိုးဖြစ်တဲ့အတွက်ဒါကိုကျွန်တော်တို့ကလက်မခံနိုင်ပါဘူးចောင်းသားတွေရဲ့ဆန္ဒပြတောင်းဆိုချက်တွေကိုအစိုးရဘက်ကရပ်ပေါင်း60အတွင်းဆောင်ရွက်ပေးဖို့နဲ့ဆောင်ရွက်ပေးမှုမရှိရင်တနိုင်ငံလုံးတိုင်းတားအရာဆန္ဒပြတောင်းဆိုသွားမယ်လို့ဒီမိုကရေစီပညာရေးလှုပ်ရှားမှုဦးဆောင်ကော်မတီကဒီနေ့ထုတ်ပြန်ခဲ့ပါတယ်ခင်ဗျာလုံးရှိလုံးရှိចောင်းသားပြည်သူချင်းများသည်ဒေသကြီးများဦးမေလုံးရှိလုံးရှိဖေတဲ့တဲ့နောက်ကိုကျော်ထွန်းနိုင်သတင်းပေးပို့ထားတာပါ။ကြံကြားရေးဝန်ကြီးဌာနကိုအသက်ရေးဖြစ်တယ်ဆိုပြီး11 Media Group အပေါ်တရားစွဲထားတဲ့အမှုကိုနေပြည်တော်ပုပ္ပသီရိမြို့နယ်တရားရုံးမှာနိုဝင်ဘာလ19ရက်နေ့ကစစ်ဆေးခဲ့ပါတယ်။ဒီအကြောင်းပတ်သက်ပြီး RFA ဝိုင်းတော်သားကိုခမောင်စိုးမင်းကတင်ပြထားပါတယ်ရှင်။11 Media အုပ်စုရဲ့ပြီးခဲ့တဲ့ဇွန်လအတွင်းကထုတ်ဝေတဲ့ Weekly 11 Journal ပါအများပြည်သူဝန်ဆောင်မှုမီဒီယာဥပဒေကနိုင်ငံပိုင်မီဒီယာကိုသွယ်ဝိုက်သောနည်းဖြင့်ပြည်သူဗန္နာအလွဲသုံးစားခွင့်ပြုနေသလားဆိုပြီးရေးသားထားချက်နဲ့ပတ်သက်လို့ပြန်ကြားရေးဝန်ကြီးဌာနကအသေးဖြတ်မှုနဲ့တရားစွဲထားတာဖြစ်ပါတယ်။အခုတရားရုံးချင်းဟာစတုတ္ထအချိန်မြောက်ဖြစ်ပါတယ်။ကျွန်တော်တို့အဲ့တော့နှစ်ရက်နေမှာကျွန်တော်ယုံကြည်ရှိပါတယ်။တော့ဒီနေ့မှာတော့ကျွန်တော်တို့ဒီကျွန်တော်တို့ဆွဲခံရသလို5ရောက်အတွက်ရှင်းနေပြောချင်းဒီပါဝါတင်ပါတယ်တချို့ရှင်းနေတွေကတော့ဒီကြက်လို့တော့ရှင်းနေဦးတင်းညွန်ဆိုလို့ရှင်းလို့တော့ရှင်းအတွက်မလောင်းနိုင်ခြင်းမရှိဘူးအဲ့လိုလောင်းနိုင်ခြင်းမရှိတဲ့ခါလိုက်တော့လူကရန်လာရောက်ပြီးတော့ပါဝါတင်လို့တရားစီချက်ပြောအဲ့တော့ကျွန်တော်နောက်ယုံကြည်နေမှာဒါတွေဆက်လုပ်သွားမယ်ကျွန်တော်ရှင်းနေဒီတယောက်ချင်းဒီထူချင်းတွေအတွက်တူးချင်းဒီမှာရှင်းနေတယောက်ချင်းဒီ5ရက်ပြီးတော့ထူချင်းပြန်ဆက်လာပါတယ်ဒါကတော့ဒီလူပုံလေးဆက်ဝယ်ယူရေးကိစ္စနဲ့ပတ်သက်ပြီးတော့လေကျွန်တော်တို့ထဲမှာပေါ်ပြတဲ့အကြောင်းအရာနဲ့ဆက်ဆက်ပြီးတရားစွဲရအောင်ကျွန်တော်တို့ရဲ့ရည်သားမှုတွေအတူတူအမှန်တရားပေါ်မှာခြေခံပြီးတော့ရည်သားခဲ့တာလည်းဖြစ်ပါတယ်။အဲတော့ကျွန်တော်တို့ကကျွန်တော်ရည်သားမှုတွေကျွန်တော်ယုံကြည်မှုအပြည့်ရှိပါတယ်။ဆိုတော့ဒီမိုကရေစီစနစ်မှာတရားစွဲဆိုမှုတွေအတွက်ကဒါတွေကရှိနိုင်တဲ့အလေးထားတစ်ခုပါ။ဒီမိုကရေစီလေးချင်တစ်ခုပါပဲ။အဲ့လိုတရားစွဲဆိုမှုတွေကမှန်ကန်မျှတတဲ့တရားစီရင်မှုဖြစ်တဲ့ဖြစ်တဲ့ပုံစံအနေဖြစ်ဖို့ပဲအရေးကြီးတာပါ။တရားစွဲဆိုမှုတွေအတွက်ကတော့ဒီမိုကရေစီလေးချင်တွေပါတဲ့အတွက်မှန်ကန်ကန်နဲ့နည်းလမ်းတကျဖြစ်ဖို့ပဲ။တရားမျှတမှုရှိဖို့ပဲ။အဲ့ဒါအရေးကြီး။အခုယုံကြည်မှာတရားစွဲဆိုတဲ့ဘက်ကဖြစ်တဲ့ပြန်ကြားရေးဝန်ကြီးဌာနအရာရှိတွေကိုစတင်စစ်ဆေးပြီးနောက်တရားစွဲခံရတဲ့11 Media အုပ်စုကလည်းသူတို့ရဲ့ရှေ့နေတွေအဖြစ်ပါဝါလွှဲအပ်စာကိုတရားရုံးတင်သွင်းလိုက်ပါတယ်တကယ်အရေးကြီးတဲ့ခဏကိုတော့မရောက်သေးဘူးဒီနေ့ဖို့ပေါ့နော်ဟိုအဲ့ဒါတော့ကျွန်တော်အသေးစိတ်မှကျွန်တော်ကမကူပါသေးဘူးသူတို့ကတည်းကနော်ကျွန်တော်ဒီနေ့မှစပြီးတော့ပါဝါတင်နေဆိုတော့မှုရဲ့အတိတ်အနှစ်ကိုတော့ပြန်ဆက်ကြတယ်အငယ်တော့မတည်ဟုတ်ကဲ့အဲ့တော့မရှိဘူးခုမှ900နှစ်လေးချလို့ရပါတယ်ဒါတော့ဟိုနေပေါ့လေပြမှုမြောက်မှာချလို့ရတာပေါ့နော်ပြန်ကြားရေးဝန်ကြီးဌာနကတရားစွဲဆိုထားတဲ့သူတွေထဲမှာ11 Media အုပ်စုကအမှုဆောင်အရာရှိချုပ်ဒေါက်တာတန်းထွတ်အောင်မန်နေဂျင်းအယ်ဒီတာဒေါက်တာသိမ့်မြင့်အယ်ဒီတာချုပ်ဦးဝေဖြိုးဒုတိယအယ်ဒီတာချုပ်ဦးမြတ်တင်နဲ့တာဝန်ခံအယ်ဒီတာကိုနေထွန်းနိုင်တို့လည်းပါဝင်ကြပါတယ်ခင်ဗျာThank you.
ရန်ကုန်ကြီးမြတ်နိုင်မြို့နယ်မှာရှိတဲ့ဦးမြ50လေစိတ်ကိုမြမစီးပွားရေးကော်ပိုရေးရှင်းရဲ့စိတ်ခံတရားစီမံကိန်းနယ်မြေထဲမှာပါတယ်ဆိုပြီးပိတ်လိုက်တာကြောင့်လှိုင်မြက်တစ်ဖက်ကန်းကိုကူပြီးကြောင်းတက်ရတဲ့ចောင်းသူចောင်းသားတွေနဲ့မိဘတွေကလေစိတ်ပြန်ဖွင့်ပေးဖို့တောင်းဆိုနေကြပါတယ် RFA သတင်းနောက်ကိုတီဟထွန်းကတင်ပြထားပါတယ်ရှင်ရန်ကုန်မြို့ကြီးမြတ်နိုင်မြို့နယ်မှာရှိတဲ့ဦးမြ50လေစိတ်ဟာလှိုင်မြက်တစ်ဖက်ကန်းကဦးမြ50ကျောင်းဝိုင်းကြီးကျောင်းဝိုင်းလေးစတဲ့ရက်ွက်တွေမှာနေထိုင်ကြသူတွေနဲ့လှိုင်မြက်တစ်ဖက်ကန်းကိုကူပြီးအလုံးမြို့နယ်အထက်ကခွန်ကျောင်းမှာပညာသင်ကြားနေကြတဲ့ကျောင်းသူကျောင်းသား200ကျော်နေ့စဉ်အသုံးပြုတဲ့တံပါစိတ်တစ်ခုဖြစ်ပါတယ်။အဲ့ဒီလေစိတ်နေရာမှာမြမစီဝါရေးကော်ပိုရေးရှင်း MEC ကအကောင့်ထဲဖုံနေတဲ့နောင်တိုစီမံကိန်းနဲ့အာယုံကုမ္ပဏီကဆောင်ရွက်နေတဲ့စိတ်ကံတရားစီမံကိန်းနေမြေထဲမှာရှိတယ်ဆိုပြီးပြီးခဲ့တဲ့နိုဝင်ဘာလ15ရက်နေ့ညပိုင်းကမြမစီဝါရေးကော်ပိုရေးရှင်း MEC ကတန်စီကျိုးတွေနဲ့ချန်ခတ်လိုက်တယ်လို့သိရပါတယ်။ရန်ကုန်တိုင်းဝန်ကြီးချုပ်ကလည်းကျွန်တော်တို့ဒီလမ်းလေးကိုချပေးပါတယ်ချပေးတာကလည်းကျွန်တော်တို့ငားလာပိုင်းကနေချပေးပါတယ်ချပေးပြီးတော့အခုလိုချိန်တဲ့အခါကျတော့ကျွန်တော်တို့ကတခါလေသူတို့ကဒီ MEC ကနေပြီးတော့တခါလေဒီလမ်းကြောင်းယူစနေနေ့ည12နာရီကတခါလေပိတ်လိုက်ပါတယ်ကျွန်တော်တို့ကဒီတမန်စေကလေးဆိုတာကျွန်တော်တို့ကဟိုးငယ်စဉ်ဘိုးစဉ်ပေါင်သက်တဲ့ကကျွန်တော်တို့မိဘရဲ့လက်ထက်ကနေပြီးတော့ကျွန်တော်တို့ဒါလေးနဲ့အသက်မိုးရမ်းကြောင်းပြုတာပဲယနေ့ကျွန်တော်တို့နိုင်ငံတော်တို့ကျွန်တော်တို့83ခုနှစ်တည်းရဲ့လိုင်စင်ဆောင်ထားတာပါအခွန်လေးလိုင်စင်နဲ့ဆောင်ပြီးမှကျွန်တော်တို့တရားဝင်မောင်းနေတာပါလက်ရှိဒီလမ်းလေးကိုလည်းနိုင်ငံတော်ဝင်ကြီးရနိုင်ပြီးတော့ကျွန်တော်တို့တရားဝင်ချပေးတာချပေးတဲ့ဟာလေးကိုသူတို့ကညဘက်ကိုသူတို့စနေနေ့ညဘက်ကနေသူတို့ပိတ်ထလိုက်ပါလားပိတ်လိုက်တဲ့ခါကျတော့ကျွန်တော်တို့ကဒီတံမာလေးမောင်းပြီးတော့ကျွန်တော်တို့မိသားစုတွေကိုကျွန်တော်တို့ကဒီပညာရေးကိုကျွန်တော်တို့ထောက်ပံ့နေရတာအခုလိုမျိုးပိတ်လိုက်တဲ့ခါကျတော့ကျွန်တော်တို့စီးပွားရေးတွေပိတ်ပင်တဲ့အရာတွေရောက်တယ်ကျွန်တော်တို့တာသမီတွေကိုကျွန်တော်တို့ပညာမသင်နိုင်ပါဘူးခင်ဗျာဦးမြ50တမန်စိတ်နေရလှိုင်မြစ်တစ်ဖက်ကန်းကိုကူပြီးကြောင်းတက်ရတဲ့ចောင်းသားတွေနေအလုတ်လောက်ကင်နေရတဲ့အလုတ်သမားတွေအတွက်သွာလာရေးလွယ်ကူတာကြောင့်လေစိတ်ကိုပြောင်းရွှေ့ဖို့ရန်ကုန်တိုင်းဝင်းကြီးချုပ်ဦးမြင့်စွေကပြီးခဲ့တဲ့2014ခုနှစ်မေလ6ရက်နေ့ကခွင့်ပြုပေးခဲ့တယ်လို့သိရပါဗျ။တခြားနေရာတစ်ခုမှာလေစိတ်တစ်ခုထပ်မံဖွင့်ပေးခဲ့ပေမယ့်အဲ့ဒီနေရာဟာသွာလာရေးအတွက်ပိုပြီးဝေးသွားတာကြောင့်ចောင်းသားတွေရဲ့အသွားပြန်စေပိုပြီးကုန်ကြမဲ့အပြင်ခီးလန်းလုံခြုံရေးအတွက်လည်းចောင်းသားမိဘတွေကစိတ်မချနိုင်ဖြစ်နေကြပါဗျ။မိတို့ကလေးတွေဘာလို့စိတ်မချလို့မပို့လဲဆိုတော့တောင်းနေတဲတောင်းနေရှိတဲ့အတွက်ဒီရေအတက်ကြဆိုတာရှိပါတယ်။အခုဆောင်းပေါက်လို့တောင်းနေတိုက်လာရင်နှိုင်းလုံးကြီးကအကြီးကြီးကျမတို့မှာလူကြီးရက9ရောက်ထက်တင်တာတော့မှရေတမမနဲ့ကလေးတွေကိုခေါ်ဖျားတာပြီးစီးနေရတာပါတမန်ရလည်းကြာကြီးစီးအောင်ပဲပြောကားရတမလို့အဲ့ဒီလမ်းတစ်ခါမှလည်းမသွားဘူးကားလည်းစီးအောင်ပြောလမ်းလည်းကြိုင်းဆောင်မှာဆိုတော့ဒီလမ်းကြီးကကြောင့်နီးနနာလည်းမိဘတွေကလည်းပါတယ်စိုးမယဟိုဘလမ်းမှာဆိုတော့ဟိုမှာတမောအကြီးရလည်းအများကြီးရှိရပြောသွားလိုက်ရခက်ခက်လို့မိဘလည်းရဲစိတ်ပူပါရဲ့ရှင်ဒီနေ့အဲ့ဒီလေစိတ်နေရာကိုဘက္ခသများအဖွဲ့ချုပ်ဒီမိုကရေစီပညာရေးဦးဆောင်လှုပ်ရှားမှုကော်မတီကခေါင်းဆောင်တွေလာရောက်ပြီးကျောင်းသူကျောင်းသားတွေကိုငွေကြေးတသိန်းလှူဒန်းခဲ့ပါတယ်ကျောင်းသားတွေရဲ့ပညာသင်ကြားရေးအတွက်အခက်အခဲဖြစ်တဲ့အခြေအနေတွေကိုကျွန်တော်စာတွေ့ခဲ့ရပါတယ်။ကျောင်းသားတွေအတွက်ဒီပညာသင်ကြားရာမှာအစီအမံရှုံးမိတာသင်ကြားရေးအရေးကြီးပါတယ်။ဒီမှာအခုတွေ့ရတဲ့အခါကျတော့ဒီ CU ဥပိုင်ကုမ္ပဏီရဲ့ဒီတွားလန်းလာလန်းကိစ္စတွေဟာကလေးတွေပညာသင်ကြားရေးမှာအခက်အခဲဖြစ်တဲ့အခြေအနေတွေကိုကျွန်တော်သိရပါတယ်။အခုလိုတမန်စိတ်ပြောင်းရွှေ့ပေးရတာဟာဒီတစ်ချိန်နဲ့ပါဆိုရင်6ချိန်မြောက်ရှိနေပြီဖြစ်ပြီးနောက်ထပ်ပြောင်းရွှေ့ပေးရမယ်။ကျောင်းဝိုင်းလေးတမန်စိတ်နေရာကတော့ကျောင်းသားကျောင်းသူတွေတွာလာရေးအစီအမံပြေနိုင်တာကြောင့်အဲ့ဒီဦးမြ50လေစိတ်ကိုပဲပြန်ဖွင့်ပေးဖို့တောင်းဆိုသွားမယ်လို့လည်းသိရပါတယ်ခင်ဗျာ။အခုထုတ်လွှင့်ပေးမှာကတော့ RFA ကိုရေးတဲ့စာပေးတဲ့စာအစီအစဉ်ပဲဖြစ်ပါတယ်။ကျမတို့ဝိုင်းတော်သူမခင်ခင်ဤကတင်ဆက်ထားပါတယ်ရှင်။မင်္ဂလာပါရှင်။ RFA ကိုရေးတဲ့စာပေးတဲ့စာစီစဉ်ကနှုတ်ခွန်းဆက်ပါတယ်။ဒီဘက်စီစဉ်မှာရေအုံဆုံးရန်ကုန်တိုင်းကရေဖွင့်လာတာကိုတင်ပြပေးမှာပါ။ရန်ကုန်တိုင်းမော်ဘီမြို့နယ်အတွင်းအမှတ်43အုပ်စုကလယ်လုတ်ကင်စားတောက်တဲ့ပြည်သူတွေရဲ့မြေအေက400ကျော်ကိုတဲ့မြမဆိုရှယ်လစ်လမ်းစဉ်ပါတီအစိုးရလက်ထက်1982-83ခုနှစ်မှာတဲ့ပလဲနဲ့ငါစီမံကိန်းအတွက်ဆိုပြီးနှုတ်မိတ်နဲ့တင်သွားခဲ့ပါတယ်တဲ့အခုစီမံကိန်းကလုံးဝမရှိတော့ပါဘူးတဲ့ဒါပေမဲ့စီမံကိန်းမရှိပေမဲ့လည်းဒီစီမံကိန်းထဲမှာပါတဲ့လူကြီးတွေပုဂ္ဂိုလ်တွေပုဂ္ဂလိကတွေကဒီမြေတွေကိုပြန်သိမ်းပြီးတော့တည်စားပြန်ချထားခဲ့ပါတယ်တဲ့ကျွန်တော်တို့မြေသိမ်းခံပြည်သူတွေမှာတဲ့မနဲ့မိုးလင်းတာနဲ့တနည်းဝန်းစာအတွက်ကိုဖြည့်ရှင်းနေရတာအလွန်ဒုက္ခရောက်ရပါတယ်တဲ့နိုင်ငံတော်ဆိုရသိရှိကူညီပေးနိုင်မှု RFA တစင်တင်ပြလိုက်ရပါတယ်ဆိုပြီးရင်ဖွင့်လာပါတယ်ရှင်
မကွေးတိုင်းကရင်ဖွင့်လာတာကိုလည်းပြောပြကြပါတယ်။မကွေးတိုင်းမှာတဲ့အထင်ရှားဆုံးဗိုလ်ချုပ်ကျေးရုပ်ကြောက်စာတိုင်းနဲ့ပန်းချံနှစ်ခုရှင်လျက်ရှိပါတယ်တဲ့။ဒီပန်းချံတွေကိုတဲ့တိုင်းစီပင်ရုံးကစီပင်သားရပိုင်းဆိုပြီးတော့စာထုတ်လိုက်ပါတယ်တဲ့။စီပင်ပိုင်းဆိုပြီးနှစ်ရှည်အငှားနဲ့လုပ်မယ်လို့လည်းသိရပါတယ်တဲ့။ဒီကြောက်စာတိုင်းစိုက်ထားတဲ့ဒီပန်းချံဟာပြည်သူပန်းချံဖြစ်တဲ့ဗိုလ်ချုပ်ကျေးရုပ်ကြီးရှိတဲ့ဗိုလ်ချုပ်ပန်းချံဆိုရင်လည်းတကားတွေကိုတော့ခတ်ထားတယ်။ဒီလိုပြည်သူပိုင်တွေကိုသူတို့လှုပ်ချင်ရလှုပ်နေတာမတရားဘူးလို့ထင်ပါတယ်တဲ့။သက်ဆိုင်ရာကသိရှိစေဖို့ရင်ဖွင့်လိုက်ရပါတယ်ဆိုပြီးရေးလာပါတယ်ရှင်။ပဲခူးတိုင်းဘက်ကရင်ဖွင့်လာတာကိုတင်ပြပေးမှာပါ။ပဲခူးတိုင်းပြည်ခရိုင်တဲကုန်းမြို့နယ်မဦးခန်ကျေးရွာကအလုသမာ65ယောက်လုခလာစာမရတဲ့ကိစ္စနဲ့ပတ်သက်ပြီးဖြေရှင်းဖို့အတွက်တဲ့ညှိနှိုင်းဖြံပြေးရေးရုံးကအလုရှင်ကိုခေါ်ယူပါတယ်တဲ့။သုံးချိန်ခေါ်တဲ့နောက်အလုရှင်ကမလာတဲ့အတွက်မြို့နယ်ညှိနှိုင်းရေးအဖွဲ့ကတိုင်းခုံတမာရီရုံးကိုလွှဲပါတယ်တဲ့မြို့နယ်ညှိနှိုင်းရေးအဖွဲ့အနေနဲ့ခိုင်လုံတဲ့အထောက်အထားမရှိဘဲပြက်ကွက်တဲ့ဒီအလုရှင်ကိုအရေးယူရမှာဖြစ်ပါတယ်တဲ့ဒါပေမဲ့ဘာမှအရေးမယူပါဘူးတဲ့ခုံတမာရီအဖွဲ့လာတော့လဲရှေ့နေပါဝါမလွှဲဘဲနဲ့ရှေ့နေပါလာတဲ့အလုရှင်ရဲ့ဇနီးဖြစ်သူပဲပါလာပါတယ်တဲ့လန်းလုံသားတွေဆိုတာတဲ့အင်မတန်မှပဲစင်စင်ငင်ရဲနဲ့လုတ်ကင်နေရတာလုတ်အားခေါင်းမုံဖြတ်တဲ့အတွက်ဒုက္ခအလွန်ရောက်ရပါတယ်တဲ့ခုလဲအလုတ်သမားတွေအနေနဲ့အချိန်တွေပေးရတယ်အလုတ်တွေပြက်တယ်ပတ်စံရောချေးလဲမရပါဘူးတဲ့ကျွန်တော်တို့အလုတ်သမားတွေမှာအများကြီးနစ်နာနေပါတယ်လို့ဆိုလာပါတယ်ရှင်ရန်ကုန်တိုင်းကနောက်ထပ်ရင်ဖွင့်လာတာကိုလည်းတင်ပြပေးမှာပါအင်းစိန်နဲ့ရွှေပြည်သားကြားကလွတ်နေတဲ့လယ်မြေတွေမှာတဲ့စွန့်အင်ဦးစီးဌာနကလွန်ခဲ့တဲ့1992-93ခုနှစ်လောက်ကတဲ့စက်မှုစုံထူထောင်ဖို့ဆိုပြီးတော့မြေခွက်တွေတင်သွားတာလယ်သမား30လောက်ရဲ့လယ်မြေဧက300နီးပါးပါသွားပါတယ်တဲ့အခုကျတော့ကုမ္ပဏီတစ်ခုကအဲ့ဒီမြေတွေတည်းကဒေါ်နှင်းများဆိုသူရဲ့မြေ3ဧကမှာလုပ်ငန်းတွေအကောင့်ထည့်ဖို့နေပါတယ်မြေကြီးတွေကိုလည်းညှိနေတဲ့ဆက်ရန်တရားကြီးတွေနဲ့လုပ်နေကြပါတယ်တဲ့မြို့နယ်အုပ်ချုပ်ရေးမှူးရုံးကိုအချိန်ချင်းခါခါသွားပြီးတော့တိုင်ကြားပါတယ်တဲ့တားမြစ်ပေးဖို့လည်းပြောပါတယ်တဲ့လယ်သမားတွေရဲ့ပိုင်ဆိုင်မှုအထောက်အထားတွေနဲ့ဖြည့်ရှင်းပေးဖို့လည်းပြောပါတယ်တဲ့ဒါပေမဲ့အဆင်မပြေပါဘူးတဲ့အခုကုမ္ပဏီကလည်းဘယ်သူခွင့်ပြုချက်နဲ့လုပ်တာလဲဆိုတာလည်းမေးလို့မရပါဘူးတဲ့တိုင်လို့လည်းမရဘူးဖြစ်နေပါတယ်တဲ့သစ္စာရတာဝန်ရှိတဲ့သူတွေကစုံစမ်းစစ်ဆေးပေးဖို့တောင်းဆိုပါတယ်ဆိုပြီးရင်ဖွင့်လာပါတယ်ရှင်အေယာဝတီတိုင်းကရင်ဖွင့်တယ်ကိုလည်းပြောပြချင်ပါတယ်ဘိုးကလေးကဆယ်တန်းအောင်တဲ့ចောင်းသားတွေတဲ့ရန်ကုန်မှာចောင်းသားတက်ချင်လို့ရန်ကုန်ကိုပြောင်းတဲ့အခါမှာတဲ့ပုံစံ10ရွှေပြောင်းမှုက4-5-6လောက်ကြာမယ်လို့ပြောပါတယ်တဲ့ပုံစံ10ရွှေပြောင်းကိစ္စကြာနေရင်ဒီတလအတွင်းမှာမှထုတ်မပေးနိုင်ရင်ចောင်းသားတွေမှာဒီနှစ်ចောင်းမတက်ရဖြစ်နေပါမယ်တဲ့တက္ကသိုလ်ပညာရေးတစ်နှစ်နောက်ကြမယ်ဆိုတော့ចောင်းသားမိဘတွေမှာစိတ်ပူနေကြပါတယ်တဲ့အထက်လူကြီးတွေတည်အောင် RFA ကနေတစင်ရင်ဖွင့်လိုက်ရပါသည်ဆိုပြီးရေးလာပါတယ်ရှင်ဒီပတ် RFA ကိုရေးတဲ့စာပေးတဲ့စာအစီအစဉ်ကိုဒီမျှနဲ့ရန်နာခွင့်ပြုပါရှင်ကြည့်ရှုကြတဲ့အတွက်ပရိသတ်အားလုံးကိုကျေးဇူးအထူးတင်ပါတယ်ရင်ရုံမြန်တန်ရာစီစဉ်တွေကိုကြည့်ရှုနေရတာပါပရိသတ်များရှင်ကျမတို့လွတ်လပ်တဲ့အာရှအသံ RFA ရဲ့ရေဒီယိုအသံလွှင့်အစီအစဉ်နဲ့ရုံမြန်တန်ရာစီစဉ်တွေကိုကွန်ပျူတာအင်တာနက်ကတဆင့်လဲဖမ်းယူကြည့်ရှုနားဆင်နိုင်ပါတယ်လိပ်စာကတော့ www.rfa.org/bamix ဖြစ်ပါတယ် RFA ကိုစာရေးသားပေးပို့ခြင်းနဲ့ဆိုရင်တော့အင်တာနက်အီးမေးလ်လိပ်စာက bamix@rfa.org ဖြစ်ပါတယ်ရှင်2014ခုနှစ်နိုဝင်ဘာလစရုပ်ထဘက်အတွက် RFA သတင်းမဂ္ဂဇင်းအစီအစဉ်လဲဒီမှာတင်ပြဆုံးပါပြီ။ကြည့်ရှုကြတဲ့ပရိသတ်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။မင်္ဂလာအပေါင်းနဲ့ပြည့်စုံတဲ့ညချမ်းဖြစ်ကြပါစေရှင်။